မတော်တဆမင်းနဲ့အသက်ခွဲတိုင်းစောမိတဲ့ခါတန်စကားအောင်လုံးငါနှလုံးသားလဲကန်တော့ကုန်သွားငါနှမျောလိုက်တာနာခနာဒဏ်ရာရလာတော့တခါတခါအသက်ရှူတိုင်းရင်ဘတ်ထဲကအောင်လာကြခံမတော့မလားကင်ဆာမြင်တွေ့လို့ငါနှလုံးသားထဲမှာကင်ဆာကျွန်တော်ဒီမော Operation လို့ဒါကြောင့်ခွဲ